Okay ကျွန်တော်တို့ရဲ့ for YouTube channel လေးကိုကြည့်ရှုလိုက်လာအားပေးနားဆင်နေကြတဲ့ချစ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ပိုင်ဆိုးဦးပါဟုတ်ကဲ့ဒီတစ်ခေါက်မှာကျွန်တော်ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့မိမိတို့ဖုန်းထဲကနေ Google account Facebook Messenger စသဖြင့် account မှန်သမျှကိုလွယ်တကူဘယ်လိုမျိုးremove လုပ်ပြစ်မလဲဆိုတာကိုကျွန်တော်ကပြောပြမှာဖြစ်ပါတယ်အခုကျွန်တော်ပြောပြပေးသွားမယ် account remove လုပ်တဲ့နည်းကတော့ log out လုပ်တာနဲ့မတူပါဘူးကျွန်တော်တို့ Play Store ထဲကနေ remove လုပ်လို့ရတဲ့နည်းရှိတယ်အခုကျွန်တော်ပြပြပေးသွားမှာတော့ setting ထဲကနေဓာတ်ရိုက်အမြန်ဆန်ဆုံးနဲ့လွယ်ကူဆုံးဒါ remove လုပ်ပြတဲ့နည်းကိုလုပ်ပြတဲ့နည်းကိုပြပြသွားမှာဖြစ်ပါတယ်အဲ့အတွက်ဒီနီးလန်းလေးကိုတော်တော်များများလည်းသိကျင်နေသိမှာပေါ့နော်သိတဲ့လူတွေလည်းလက်ဆောင်သွားကြပါလို့မသိတဲ့ညီကောင်မောင်နှမတွေအတွက်ကျွန်တော်ဒီနေ့ပြပေးသွားခြင်းဖြစ်ပါတယ်ဗီဒီယိုလေးမစတဲ့ခင်မှာကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုနေကြတဲ့ညီကောင်မောင်နှမတွေတို့မှာကျွန်တော်တို့ for YouTube channel လေးကို subscribe မလုပ်ရသေးရင် subscribe လေးနဲ့အားပေးခဲ့ကြပါအောင်နော်ကဲ Facebook သုံးပြီးတဲ့ညီကောင်မတော်မတွေအတွက်ကလည်းကျွန်တော်တို့ဒါ YouTube မှာမကြည့်နိုင်တဲ့ဗီဒီယိုတွေကို Facebook ကနေပြန်ပြီးတော့တင်ပေးမျှဝေပေးနေပါတယ်ဆိုတဲ့အကြောင်းထပ်မံပြီးတော့ပြောချင်ပါတယ် Facebook မှာလည်းကျွန်တော် for you page လေးတစ်ခုထောင်ထားကြအောင်ပြောချင်ပါတယ်အဲ့ဒီရဲ့ link ကိုတော့ကျွန်တော် description မှာချပေးထားပါတယ်အဲ့တော့ကဲကျွန်တော်ရဲ့ဗီဒီယိုလေးကိုစတင်လိုက်ကြအောင်အရင်ဆုံးမိမိတို့ဖုန်း setting ထဲကိုဝင်လိုက်ပါ soft lock screen settingsဟုတ်ကဲ့ဝင်လိုက်ပြီဆိုရင်ကျွန်တော်မီဖုန်းဖြစ်တဲ့အတွက်ကျွန်တော်ဒါမီဒီယာအဓိကပေါ့တခြားဖုန်းတွေနဲ့လောက်လို့ရပါတယ်ဒါပေမဲ့setting တွေကနည်းနည်းပါးပါးကွဲကျင်နေကွဲမှာပေါ့နော် setting ထဲရောက်ပြီဆိုရင်ဒီလိုမျိုးလေးတွေ့ရပါလိမ့်မယ်ဒီလိုမျိုးလေးတွေ့ရလို့ရှိရင်ကျွန်တော်တို့အပေါ်နည်းနည်းတွန်းတင်လိုက်ပါ okay တွန်းတင်လိုက်ပြီဆိုရင်ကျွန်တော်တို့မှာ MII screen special features ဒီလိုမျိုးတွေ့ရ MII တို့ screen time တို့ special feature တို့ special feature accounts and sync ဆိုတာရှိရပေါ့နော် sync sorry accounts and sync ထဲကိုကျွန်တော်ဝင်လိုက်မယ် accounts and syncဟုတ်ပြီကျွန်တော်ဒီထဲရောက်ပြီဆိုဒီလိုမျိုးတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့လိုမျိုးတွေ့ရလို့ရှိရင်ကျွန်တော်ဒီမှာ accounts and sync auto sync data check box checked ဒါ auto sync data ဆိုတာ तू ကဘယ်လိုပြောရမလဲဟို auto WLAN only check box checked သူဘယ်လိုပြောမလဲ update တွေ auto run နဲ့ software တွေအဲ့လိုမျိုးဟာတွေကိုဒီနေရာမှာကျွန်တော်ချက်ပေးပြီးတော့ထားတဲ့ပုံစံမျိုးပေါ့နော်ဘာနဲ့ run မှာလဲဒီမှာကျွန်တော်ဆို wifi နဲ့ run ထားတယ်ဒီမှာဆို wifi ဖွင့်ထားတယ် wifi signal full တနည်းအားဖြင့်ပြောချင်တာဒီမှာ VPN မခံလဲရတယ်ပေါ့နော်ဒီလိုမျိုး account တွေ remove လုပ်တဲ့နေရာမှာ VPN မခံလဲရတယ် mobile data သို့မဟုတ် wifi တစ်ခုခုဖွင့်နိုင်ရပါတယ်လို့ကျွန်တော် wifi ဖွင့်ထားပါတယ်မှာကျွန်တော်ကကျွန်တော်ကဒီမှာသူ့ရဲ့ sync data တွေအားလုံးကိုကျွန်တော်တို့ဒီမှာဥပမာထားပါတော့ကျွန်တော်တို့ content တစ်ခုဖြတ်လိုက်တယ် okay ကျွန်တော် Google ထဲမှာမှတ်ထားတဲ့ content တစ်ခုဖြတ်လိုက်တယ် internet ပိတ်ပြီးတော့ဖြတ်လိုက်တဲ့အချိန်မှာ internet ဖွင့်သွားလို့ရှိရင်အဲ့ဒီ Google ထဲမှာ content ကမရှိတော့ဘူး internet မဖွင့်မချင်းတော့သူ့ရဲ့ content history ထဲမှာကျွန်တော်တို့ဖြတ်လိုက်တဲ့သူ့ရဲ့ contract trap ထဲမှာပေါ့နော် content ရဲ့မှိုက်ပုံထဲမှာကျွန်တော်တို့ဖြတ်လိုက်တဲ့ content ကရှိနေတော့မယ်ဒါပေမဲ့ကျွန်တော်တို့ internet ဖွင့်လိုက်တဲ့အချိန်မှာupdate ချက်ချင်း update ဖြစ်သွားပြီးတော့ကျွန်တော်တို့ဖြတ်လိုက်တဲ့ content တွေကအဲ့ track ထဲမှာမရှိတော့ဘူးပြောချင်တယ်ဆိုလိုချင်တဲ့သဘောကတော့ကျွန်တော်တို့ဒါဒီ sync data ဆိုတဲ့သဘောတရားကသူကချက်ချင်းမိရဲ့ account ထဲမှာထည့်ထားတဲ့ဟာတွေကို update အနေနဲ့ပြောင်းလဲပေးတဲ့အနေထားကိုကျွန်တော်ဆိုလိုချင်တာဖြစ်ပါတယ်ကျွန်တော်ရှင်းပြတာအဓိပ္ပာယ်နဲ့ငယ်လွဲချင်တယ်လွဲနေလိမ့်မယ်နော်ဒါပေမဲ့မှားတာရှိရင်လည်း comment မှာထောက်ပြခဲ့ကြပါလို့လိုအပ်တဲ့ချက်လေးရရှိရင်လည်းကျွန်တော်တို့ဝေဖန်ပြောကြားခဲ့လို့ရပါတယ်ဆက်လိုက်ရအောင်ကျွန်တော်အောက်မှာကျွန်တော် wifi နဲ့ပဲတန်းပြီးတော့တွားထားတယ် mobile data ဖွင့်ခဲ့ရင်တော့ကျွန်တော်ရဲ့history ကဖြစ်မှာမဟုတ်ဘူးပေါ့နော်အဲ့တော့ကိုကဒီနေရာဝင်ပြီးတော့ wifi နောက်ချက်လုပ်ပြီးတော့တခြားနေရာမှာ mobile data တို့ဘာလို့ရွေးလို့ရတယ်ပေါ့နော်ဒါမှမဟုတ် only internet တို့ဘာညာအဲ့လိုမျိုးရှောက်ပြီးရွေးလို့ရတယ်ကျွန်တော်တော့အားလုံးကုန်ကြတက်တာအောင်ဆိုပြီးတော့ wifi နဲ့လုပ်ထားတယ်ထားပါတော့ဒီမှာဆိုကျွန်တော်က Google account 2 account ရှိတယ်Google ဆိုပြီးနှစ်ခုပြနေရဟုတ်ပြီဒီမှာအမြင်ပိုင်းရတော့မြင်ရရင်မြင်ရမှာပေါ့နော်ကျွန်တော်မှာ amar.pine.20@gmail.com ရဲ့ကျွန်တော်ရဲ့ private gmail ဖြစ်တဲ့ amar.pine.2000@gmail.com ဆိုပြီးတော့နှစ်ခုရှိရပေါ့နော်အဲ့နှစ်ခုမှာကျွန်တော်ကဒီမှာ Google other အာသာဆိုရဲ့အောက်မှာ cleaner တို့ Facebook account ရှိမယ် POB Meet account Google Meet နော် Messenger Telegram Viber Telegram add account ဟုတ်ပြီဘလို့ account မဲ့ဖြစ်စေဒီဖုန်းထဲကနေရော automatic remove လုပ်လို့ရပါတယ်ဥပမာထားပါတော့ Viber +959447161968 Viber ဟုတ်ပြီ Viber contacts check more contacts check box check last since August 9th 2022 9:36 p.m. ကျွန်တော်နောက်ဆုံးသုံးခဲ့တဲ့နေထားကိုသူကတတ်မှတ်ပြထားတယ်ဗောနော်မှဟုတ်ပြီဒီထဲဝင်လာပြီဆိုအောက်ခြေမှာကျွန်တော်တို့မှာဒါ +9 contacts check box check more မှာဘက်ရဲ့အပေါ်မှာဗောနော်ဘက်ရဲ့အပေါ်လောက်မှာမိုးဆိုတာရှိရဲအဲ့ဒီမိုးထဲကိုကျွန်တော်ဝင်လိုက်မယ်ဝင်လိုက်ပြီဆိုဒီမှာ content back button Viber sync now remove account ဆိုတာရှိရဲဒါကဘာလဲဆိုတော့ selected more
Sync now. Remove account. remove account နှိပ်ပြီးတော့တောင်းတယ် okay တို့ delete တို့နှိပ်ထားလိုက်ပါဒါဘာကိုပြောချင်လဲဆိုတော့မိမိတို့ဖုန်းမှာ device တစ်ခုပြောင်းသွားတယ်ဆိုပါစို့ဒီ device ကိုကိုကမသုံးကြလို့နောက်တစ်ခေါက်ကိုဝင်တော့မယ်ဟုတ်ပြီတချို့ account တွေကတော်တော်များများက तू ကဘယ်လိုဖြစ်တယ်လဲဆိုတော့ဟုတ်တော့ဟုတ်ပါတယ် account ထဲကိုဝင်လိုက်တယ် Settings. ဒီမှာ Special features. Accounts and sync. Accounts and sync. device နှလုံးစလုံးက login ဝင်ထားတဲ့ပုံစံမျိုးဖြစ်နေတယ်အဲ့လိုပြနေတဲ့ခါကျရင်ကျွန်တော် device တစ်လုံးမှာတော့ကျွန်တော်တို့ဒါ remove လုပ်ရတော့မယ်အဲ့လို remove လုပ်ဖို့အတွက်ကို Gmail account ဆိုရင်ကျွန်တော်တို့ Google Play Store ထဲဝင်ရတယ် FB setting ထဲကိုတစ်မျိုးတစ်ခေါ်ကြီးဝင်နေရတယ် तू ကအဲ့လိုမဟုတ်လွယ်ကူဆုံးတဲ့ use ဆုံးပေါ့နော်ဒီမှာ setting ထဲဝင်တယ် account ဆန်ဆင်းထဲဝင်တယ် account ဆန်ဆင်းထဲဝင်ပြီးတော့ဒီမှာ Google. ကိုဖြတ်ချင်တဲ့ Google account ပေါ့နော် Google. ဝင်လိုက်မယ်ဝင်လိုက်ပြီးဆိုရင်မှာ Accounts. Sync enabled mr.552000@gmail.com last since 9/10/22 7:30 p.m. ဒါကျွန်တော်သုံးခဲ့တဲ့အချိန်နောက်ဆုံး तू ပြထားတယ်ပေါ့နော်အမှပြီးရင်ကျွန်တော်အောက်ကမိုးထဲဝင်လိုက်မယ်ဘယ်ရောက်ရမိုးမိုးဟုတ်ပြီ home key ရဲ့ပေါ်တယ်မှာ sorry အဲ့တော့ဒီမှာ More sync now. sync now ဆိုတာရှိတယ် More selected. မိုး selected Google. Google. Back content. More select sync now. ဟာဒီကတော့ तू က sync now မလို့ဒီလိုခါကျတော့ तू က remove မပေါ်ဘူးပြောရမယ်ဆို तू ကကျွန်တော်ရဲ့ account ထဲကိုဟိုဘယ်လိုပြောမလဲဖုန်းထဲကို login ဝင်ထားခြင်းမရှိဘူးသူ့ log out လုပ်ထားတယ်ဟုတ်ပြီဒီမှာဒီကောင်နဲ့ကျွန်တော်ပြမယ် Drive Gmail checkbox check last since drive checkbox check last since ဆိုရင်မိုးထဲကျွန်တော်ဝင်လိုက်မယ်ဟုတ်ပြီ More select from sync now remove account ဒီမှာဆိုရင် sync now ရဲ့အောက်မှာဒီမှာ remove account ဆိုတာပေါ်လာတယ်တကယ်လို့ဒါဒီနေ့ကျွန်တော် remove လုပ်လိုက်မယ်ဆိုရင်ကျွန်တော်ရဲ့ Google ထဲမှာမှတ်ထားတဲ့ contact တွေ Gmail တွေအကုန်ပြတ်သွားမှာပေါ့နော်အကုန်ပြတ်သွားမှာအကုန်လုံး log out ဖြစ်သွားတဲ့ပုံစံမျိုးဖြစ်သွားမှာတကယ်တော့ကျွန်တော် log out လုပ်လိုက်တာမဟုတ်ဘူး remove တစ်ခါလဲဒီ device ထဲကနေပြီးဖြစ်သွားအောင်လုပ်လိုက်တာပြောချင်တယ်ဆိုလို့ချင်းတဲ့သဘောကတော့ဒီ device ထဲကို device ကိုမသုံးတော့ဘူးကိုယ့်ရဲ့ data တွေလည်းသူများမသိစေချင်ဘူးဆိုရင်ဒီကနေတစ်ခါလဲ remove ကိုယ့်ရဲ့ account တွေကိုတစ်ခါလဲလုပ်ခဲ့လို့ရပါတယ်ဆိုတဲ့အကြောင်းပြောချင်ပါတယ်ဟုတ်ကဲ့ဒီနေ့ tutorial ကတော့ဒီလောက်ပါပဲပေါ့နော်ဒါဒီအကြောင်းအရာလေးကိုအမြန်ဆန်ဆုံးနဲ့လွယ်ကူဆုံး Google account တွေတခြားသော Facebook Messenger တခြားသော account တွေကိုမိမိရဲ့ device ကနေဒါ session expire အနေနဲ့ဖြစ်သွားအောင် remove လုပ်တဲ့နည်းကိုကျွန်တော်ပြပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့နည်းနဲ့ပတ်သက်ပြီးတော့ဒါဝေဖန်ကြံပြုကျင်တာတွေဟိုကျွန်တော်ရှင်းပြတဲ့ခါလေးလွဲနေတာရှိလို့ရှိရင်ကျွန်တော်တို့ဒါ comment အနေပဲဖြစ်ဖြစ်လူချင်းတက်ရိုက်ပဲဖြစ်ဖြစ်ပြောဆိုလို့ရပါတယ်ဆိုတဲ့အကြောင်းဒါကြံပေးခြင်းပါပြောခြင်းပါတယ်ပြီးတော့ကျွန်တော်တို့ for you channel ကိုအကြံဉာဏ်များပေးခြင်းလဲလေးလေးခွန်161 968ကိုလည်းဆက်သွယ်ပြီးပေးနိုင်တယ်လို့ကျွန်တော်ရဲ့ Messenger Viber Telegram နေပြီလဲလာရောက်ပြောကြားနိုင်ပါတယ်ဆိုတဲ့အကြောင်းပြောရင်းနဲ့ကျွန်တော် tutorial လေးကိုဒီမှာပဲနေကုန်းချုပ်လိုက်မယ်နော် bye bye နောက် tutorial မှာပြန်တွေ့ကြမယ်